အားလုံးမင်္ဂလာပါခင်ဗျာ iUra Like ကို channel ကနေကြိုဆိုပါရခင်ဗျာမူပေါ်တဲ့ရာသီဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်မူတလဘောဟင်းတစ်ခွက်ချက်ပြသွားမှာဖြစ်ပါရခင်ဗျာဒီနေ့ကျွန်တော်မူတွေအများကြီးရလာခဲ့ပါတယ်ခင်ဗျာမူချက်ဖို့ပြင်ဆင်ထားပါတယ်ခင်ဗျာချက်ဖို့လိုအပ်တဲ့ပစ္စည်းအမဲ့တွေလည်းတုံနေပါပြီခင်ဗျာပထမဦးဆုံးမူကိုရေနဲ့တေချာတန့်စင်အောင်စီလိုက်ပါမယ်ခင်ဗျာဆေးပြီးသွားလို့ရှင်မူကိုခဏဖယ်ထားပါမယ်ခွက်တစ်လုံးထဲကိုကျွန်တော်လက်တဆုပ်စာဆန်ကိုထည့်ပြီးတော့ရေနည်းငယ်နဲ့စိမ့်ထားမှာဖြစ်ပါတယ်ခင်ဗျာနိုင်ရွက်ခန့်ကြအောင်စိမ့်ထားမှာဖြစ်ပါတယ်ခင်ဗျာနိုင်ရွက်ခန့်ကြတော့ပြီးတော့မှဆန်ကိုရေစစ်ပြီးတော့ထောင်းမှာဖြစ်ပါတယ်ခင်ဗျာထောင်းပြီးလို့ရလာတဲ့ဆံမွေးကိုခက်တလုံးထဲကိုထက်ရေအနှဲငယ်နဲ့အရေဖြိုထားမှာဖြစ်ပါတယ်ခင်ဗျာစောကရေစီထားတဲ့မူကိုအနေတော်လေးဖြစ်အောင်ကျွန်တော်တို့ပိုင်းဖြတ်ထားမှာဖြစ်ပါတယ်ဦးထဲကိုရေထည့်ပြီးတော့စူပွဲအောင်တည်မှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်မြေဦးကိုအသုံးပြုထားတာဖြစ်ပါတယ်ခင်ဗျာကျက်တုံဖြူကျက်တုံနီမြုပ်တီးနဲ့ဂျင်းတို့ကိုမြုပ်စုံထဲမှာထည့်ပြီးတော့ထောင်းမှာဖြစ်ပါတယ်ခင်ဗျာကြည့်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ခွဲတစ်လုံးထဲကိုခုထည့်ထားမှာဖြစ်ပါတယ်ခင်ဗျာဒီညိုဒီနဲ့ဂျင်းထောင်းထားတာဖြစ်ပါတယ်ခင်ဗျာဆန်ကိုရေဖြိုထားတာဖြစ်ပါတယ်ခင်ဗျာပြင်ဆင်ထားတဲ့မူဖြစ်ပါတယ်ခင်ဗျာပြင်စိန်ရွက်ဖြစ်ပါတယ်ခင်ဗျာအဝင်ပစ္စည်းများကိုပြင်ဆင်ထားတာပြည့်စုံနေပြီဖြစ်ပါတယ်ခင်ဗျာမိဘမှာထည့်ထားတဲ့ရေတူပဲလာပြီဆိုလို့ရှိရင်ကျွန်တော်တို့အရေဖြိုထားတဲ့ဆန်ဖြိုရည်လေးကိုလောင်ထည့်မှာဖြစ်ပါတယ်ခင်ဗျာစားနဲ့အချုံမအနေငယ်ထည့်မှာဖြစ်ပါတယ်ခဏကြာအောင်ထားပြီးတော့ဆန်လေးတွေနူးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ခုနပြင်ဆင်ထားတဲ့မူတွေကိုထ
ထဲမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ထောင်းထားတဲ့အစာပလာတွေကိုထဲမှာဖြစ်ပါတယ်ခင်ဗျာပွဲနေတဲ့အတိုင်းပဲမီးပေါ်မှာခဏဆက်ထားမှာဖြစ်ပါတယ်ခင်ဗျာခဏကြာတဲ့အခါမှာမူလဲနူးသွားပါပြီမူလေးတွေနူးသွားတဲ့အခါမှာနောက်ဆုံးမှာကျွန်တော်တို့ပင်စိမ်းရွက်ကိုထဲမှာဖြစ်ပါတယ်ခင်ဗျာမူတလဘဟင်းတစ်ခွက်ရရှိသွားပါပြီခင်ဗျာရာဒီပေါ်ဟင်းလေးတစ်ခွက်လည်းဖြစ်တဘာဝမှာရရှိတဲ့ဟင်းလေးတစ်ခွက်လည်းဖြစ်ပါတယ်ခင်ဗျာအရတာလည်းအလွန်ရှိပါတယ်ခင်ဗျာမူချက်နီးတွေအများကြီးရှိတဲ့ထဲမှာကျွန်တော်ရဲ့မူတလဘောဟင်းချက်နီးကိုလည်းနေတက်လိမ့်မယ်လို့မျှော်လင့်မိပါတယ်ခင်ဗျာလူကြီးမင်းတို့လည်းမူရလာတဲ့ခါမှာကျွန်တော်လိုမျိုးမူတလဘောဟင်းချက်ကြည့်ဖို့တတ်တုံးရစီခင်ဗျာအကြောင်းပြုပြရစီခင်ဗျာဟုတ်ကဲ့ဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲခင်ဗျာနောက်နေ့ဗီဒီယိုမှာပြန်လည်ဆုံတွေ့ကြရအောင်ပါခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ